Google video, I think Google Pixel 6 series ne ba ma taip bi lo ma kwa de 77 Pro go sa bi lo mai set lai ba bi. Pyaw mai ta pyaw da ba iPhone ni lo mo software update a cha ji pe nai ne Android phone so da ga Google Pixel ta myo bae shi da. Samsung naw ma PLP thro di Google phone ni atwet go Tensor chip lout pe ni lo major update go le ne law ya da ba no. So Android 13 ne sa bi lo poe thwet la de Google Pixel 7 7 Pro chang pyaw mai. ပြောရရင်တော့ phone မဲမဟုတ်ဘူးတော်တော်လေးလှတဲ့ Google Watch ရယ် 2023 မှာဝယ်လို့ရမယ် Google Tablet ရယ်ကိုပါမိတ်ဆက်သွားတာ Google Pixel ဒီ 7 series ကနည်းနည်းလေးပြင်ဖို့ကောင်းတယ်ပြောပေမဲ့လို့ Apple လူသားပေါ့နော် home home presentation ကိုအတက်ကိုအကြီးကြီးပြောမယ်ဆိုရင်တော့လူပြောများမှာတော့အမှန်ပဲ We're bringing 5G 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 5 second generation Tensor chip ကိုတုံးထားရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က ပုံမှန်ထက်ကိုပိုပြီးမိုက်တဲ့ camera processing တခုရလိမ့်မယ် Google ကငကိုတွေကမှ software မှာနာမည်ကြီးပြီးသားပေါ့နော် အဲ software ကိုမှဟတ်ဝဲနည်းနည်းလေးနဲ့ပြန်ပြီးတော့ပေါင်းလိုက်တယ်ဆိုရင်သူ့ရဲ့ camera ကတခြား camera တွေအကုန်လုံးနဲ့ရှင်လို့ရတယ် တခြား phone တွေမှာ camera 3 လုံး 4 လုံး ပါနေတဲ့အချိန်မှာ Google ကတစ်လုံးပဲပါပြီးတော့တခြား phone ထက်ကိုတာတဲ့အချိန်ကြီးကျွန်တော်တို့အနောက်မှာအများကြီးရှိခဲ့ပေါ့နော် အခုလဲ software နဲ့ဒီ hardware ကိုပေါင်းပြီးတော့ stabilization ကတော်တော်လေးကိုကျန်တဲ့အနေအထားတစ်ခုကြီးရောက်သွားပြီ iPhone တွေမှာပါလာတဲ့ 14 series ပေါ့နော်သူတို့မှာပါလာတဲ့ action mode နဲ့ဘယ်ကောင်ပိုကောင်းလဲရတော့နည်းနည်းလေးအငင်းပွားလိမ့်မယ် anyway အဲ့ဒီ action mode ထက်ကိုမတာဘူးဆိုရင်တော့မှ action mode အောက်တော့မရောဘူး 7 ရော 7 Pro နှလုံးစလုံးမှာက 50 megapixel main lens ရယ် 12 megapixel ultra wide ရယ်ပါမယ်ပေါ့နော်ပြီးတော့ 7 Pro မှာပိုလာတာက 48 megapixel OS ပါလာတဲ့ telephoto lens ဘယ်လောက်ထိမိုက်လဲဆိုတော့ကျွန်တော်တို့လက်ထဲကိုရောက်လာတော့မှာပဲသိရမှာပေါ့လေ selfie ကတော့ face focus ပဲဒါပေမဲ့ကျွန်တော်တို့လူကလှုပ်နေရင်တော့မှ blurry မဖြစ်တဲ့ပုံတွေကိုပေးနိုင်တဲ့ sensor ပါလာတာ so အဲ့ကောင်လေးကျန်တယ်ပြီးတော့ iPhone တွေလိုပဲ cinematic blur mode ပေါ့နော်ကျွန်တော်တို့အရှိမှာက object တစ်ခုရှိနေမယ်အနောက်က ဟာတွေအကုန်လုံးကဝါနေမယ် battery က Google Pixel 7 မှာက 4352.5 Pro မှာက 9000 mAh ပါမှာပေါ့နော် all day ခံနိုင်တဲ့ battery တစ်ရက်လုံးခံမဲ့ battery လို့သူတို့ပြောထားတယ် အဲ့ဒါမှမှကျွန်တော်တို့က extreme battery saver ကိုထားရမယ်ဆိုရင် 82 နာရီခံမယ်ပေါ့နော် အဲ့ဒါသူတို့အပြော ဒါပေမဲ့ကျွန်တော်တို့က extreme battery saver လုပ်မယ်ဆိုရင် ပေးဆက်ရမှာက 7 မှာဆိုရင် 90Hz Pro မှာဆိုရင် 120Hz အဲ့ကောင်တွေက မမြင်ရတော့ဘူးပေါ့နော် battery saver တိုင်းကတော့အဲ့တိုင်းပဲ display panel အတွက်ဆိုရင် 7 မှာက OLED ကိုမှ 4HD Plus 7 Pro မှာကျတော့ LTPO OLED ကိုပေါ့မှ 4HD Plus ပို့ပြီးတော့မိုက်လာတယ်ပြီးတော့ brightness ကအစအရင် 2 က generation နေထက်ကို 25% ပို့ပြီးတော့လင်လာတယ် USB ကပါလာတယ် အဲ့ကောင်လည်း media streaming တော့ okay တယ်ပြီးတော့ in display fingerprint scanner ပါလာလဲခြေကျွတ်ရလိမ့်မယ် ဆိုတော့ Google Pixel 7 7 Pro ကျောင်းအနေနဲ့ဘယ်လိုမြင်လဲအောက်က comment လေးမှာမှတ်ခဲ့ပါလို့ပြောရနေပဲကျွန်တော်ကဂျွန်ဖြစ်ပါတယ်အားလုံး host ပါ